ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ review လုပ်ပေးမယ့်တနက်လေးကတော့ Sanford နေရာပါပေါ့နော်ပတ်ကြည့်ခင်းနေမှာတုံးခုနဲ့ဂျူဇက်တနက်လေးကိုကျွန်တော် review လုပ်ပေးပါမယ် try rate တနက်ပါနော်ဟုတ်ကဲ့အပေါင်းစင်းစပါမယ်ကြောက်ပါပါလဲဆိုတော့ဖြည့်ကြည့်ကြည့်တော့ပါပါရသူလည်းအော်အယူကြီးတနက်နဲ့တိတ်မကွာပါဘူးဘာလိမ့်လဲဆိုတော့တနက်ပါမယ်မဂ္ဂဇင်းတစ်ခုပါမယ်စကုပ်ပါမယ်ဒီရပါပဲခင်ဗျာနောက်ဘရီချာချာပါတယ်စီဇန်ပါမယ်လေးစားပွိုင်းတာလေးပါမယ်နော်ဟုတ်ကျွန်တော်ဒါလေးကိုတစ်ချက်ဆင်ပြီးမှပြန်လည်ဆုံးပေးကြတာပေါ့နော်ဟုတ်ကဲ့အာဆင်ပြီးသွားတဲ့အနေထားပါနော်ဒါလေးကိုလို့ရှင်မဖြိုးလို့တက်လို့ရပါတယ်အဲအောက်တနက်မှာတော့အနည်းနဲ့အဝေးချိန်နဲ့ iron side ကောင်းပါတယ်ထုံးလိုက်တဲ့ disc ကိုပါတယ် just လုပ်လို့ရတယ် iron side frog ပါတယ်ချီကပ်ပါမယ်ဘူပတ်စတိုင်လေးဆိုတော့ဒီငါတော့ဒီလိုပုံစံသွားမယ်เนาะဟုတ်ကဲ့ဘက်တရီချာဂျာတော့ဒီမှာထည့်ရပါတယ်ဆိုတော့ပုံပုံပဲဒီကဲချာကထည့်ထားပါတယ်เนาะโอเคဇိုင်းကလာအနေထားရန်လမ်းပါတယ်ပရိုဂရမ်လိုက်နေတယ်โอเคကလုတ်နေနေရတော့ on off ကဒီရပါပါပါတယ်โอเคအဲ့တော့ကျွန်တော်ဒီတနက်လေးရဲ့ test fire ကိုကျွန်တော်ပြစ်တာเนาะတစ်ချက်ကြည့်လိုက်ပါဟုတ်ကဲ့ကျွန်တော်ဒီ off တနက်ရဲ့ပြင်ရလေးကိုကျွန်တော်စမ်းပြပေးမယ်เนาะကြည့်ကြည့်လိုက်ပါအဲ့တော့ off တနက်ဖြစ်ပါတယ်တော်ရဲလမ်းပါတယ်ဟုတ်ကဲ့ဒီ off တနက်လေးကိုလိုချင်နေဆိုရင်တော့ကျွန်တော်ရဲ့ဝင်းနာကင်းတော်ရဲ့ချက်ပေါက်ဒါမှမဟုတ်ဖုန်းနံပါတ်9043433433ကနေဆက်ဆက်ပြီးတော့ဖောက်လို့ရပါတယ်เนาะ Blue Bus Style Toy Grey တနက်လေးဖြစ်ပါတယ်ပြင်ရလေးလည်းမဆိုးပါဘူးကောင်းပါတယ်ဟုတ်ကဲ့အားလုံးကျေးဇူးပါ